ရှစ်ထွက်ပိုင်းနဲ့ကားပိုင်းတွေကိုအောင်အောင်မြင်မြင်နဲ့ထုတ်လုပ်နိုင်ပြီလို့ပြည်သူစစ်သားစစ်လက်နက်ထုတ်လုပ်ရေးအဖွဲ့ကကြေညာလိုက်ပါတယ်။ပထမအဆင့်အနေနဲ့ဒေသကာကွယ်ရေးတပ်ဖွဲ့တွေနဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့တွေအတွက်အရေးအတွက်တထောင်ထုတ်လုပ်သွားမှာဖြစ်ပြီးလက်ရှိစစ်မြေပြင်မှာလည်းစတင်အသုံးချနေပြီလို့ဆိုပါတယ်။ပြည်သူစစ်သားစစ်လက်နက်ထုတ်လုပ်ရေးအဖွဲ့ကိုတမတော်နည်းပညာတက္ကသိုလ်ကျောင်းသင်းအရာရှိ CDM စစ်သားတွေဦးဆောင်နေကြတာပါ။ဒါဟာ project ရှစ်ခုတည်းကတစ်ခုသာရှိသေးပြီးစစ်ကောင်စီတပ်ကိုအများကြီးဒုက္ခပေးနိုင်မဲ့လက်နက်တွေဆက်လက်ထုတ်သွားဖို့ရှိတယ်လို့ပြည်သူစစ်သားအဖွဲ့ကဗိုလ်ကြီးညီတုတကပြောပါတယ်။စစ်လက်နက်ထုတ်လုပ်နိုင်မှုအခြေအနေတွေနဲ့ပတ်သက်လို့ဗိုလ်ကြီးညီတုတကိုမြန်မာတော်ကဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဗိုလ်ကြီးညီတုတမင်္ဂလာပါခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါခင်ဗျာဟုတ်ကဲ့ဘိုးကြီးညီတူတာတို့ရဲ့ဒီ CDM စစ်သားတွေပေါ့နော်ပြည်သူစစ်သားအဖွဲ့ CDM စစ်သားတွေဥဆောင်ပြီးတော့မှစစ်လက်နဲ့ထုတ်နေတာအတော်လေးကိုခီးရောက်နေပြီးစမ်းသက်တာတွေလည်းတော်တော်အောင်မြင်လာပြီလို့ကြားရပါတယ်ခင်ဗျာဆိုတော့ဘာတွေထုတ်လုပ်နိုင်ပြီလဲဆိုတော့အရင်ဆုံးပြောပြပေးပါအောင်ခင်ဗျာဟုတ်ကဲ့ခင်ဗျာဟိုကျွန်တော်တို့စီမှာတော့ဒီ project ရှိခုထပ်မနေရှိပါတယ်ဆိုတော့နေရာပေါင်းစုံမှာကျွန်တော်တို့စူးစမ်းနေတာဖြစ်ပါတယ်အဲဒီထဲမှာတချို့ project တွေကတော့ကျိုးစားရဖြစ်ပြီးတော့မှလက်ရှိမှာတော့ကျွန်တော်တို့ဒီ K1 ပေါ့ခင်ဗျာဒီရှစ်ထွက်မှာနေနေတော့ကျွန်တော်တို့ကားမိုင်းဖြစ်ပါတုံးလို့ရတဲ့ဒီ K1 ကတော့လက်ရှိချိန်မှာဒါအမြောက်များထုတ်လုပ်နိုင်တဲ့အဆင့်ကိုရောက်ရှိနေဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဆိုတော့ဒီ project K1 ကလက်တွေ့မှာဘွေနီးပြူဟာအရာပေါ့နော်ဘယ်လောက်အထိဟိုကောင်းလာမှာလဲနော်ဘလို့အခြေအနေတွေမှာဟိုတုံးဆွဲရတာမျိုးလဲပေါ့နော်အဲ့ဒါလေးရှင်းပြပေးပါဦးခင်ဗျာဟုတ်ကဲ့ခင်ဗျာလက်ရှိကျွန်တော်တို့ဒီ PDF ဒီ ADF ဒီအနေနဲ့ကလက်နှစ်ပိုင်းမှာဟိုမတိမဆုံဖြစ်နေတဲ့အခြေအနေရှိပါသေးတယ်။အဒီအတွက်ကြောင့်မလို့ကျွန်တော်တို့အနေနဲ့ကဒီအခုလက်ရှိထုတ်ထားတဲ့ QR purpose ဆိုနော်ရှစ်ထွက်မိုင်းအနေနဲ့ရောဒီကားမိုင်းအနေနဲ့ကတုံးလို့ရတဲ့ပစ္စည်းဟာစစ်ကောင်စီရဲ့ဆက်သွယ်လမ်းကြောင်းတွေနောက်စစ်ကူလမ်းကြောင်းတွေကိုတတိယဟန်တာနိုင်မဲ့လည်းဖြစ်ပါတယ်ခင်ဗျာအဲကျွန်တော်တို့ဒီရဲ့ပောက်ကွဲအားကိုလည်းကျွန်တော်တို့ modify တင်ထားတာရှိတဲ့အတွက်အဲ့ဒီမှာကြည့်လို့ရပါတယ်ခင်ဗျာအဲ့တော့အဓိကပေါ့နော်ကျွန်တော်တို့ဒီစစ်ကောင်စီဒီသူ့ရဲ့တက်တီကိုဖြန့်နေတာကျွန်တော်တို့ဒီစစ်ကူတွေပို့တယ်လိခါတွေပို့နေတာဟာသူတို့လက်ရှိမှာတုံးနေတာဒီကုန်လမ်းကြောင်းအများဆုံးဖြစ်ပါတယ်ဒုတိယအနေနဲ့ကရေလမ်းကြောင်းဖြစ်ပါတယ်ဟုတ်ကဲ့ဟောမြန်မာနိုင်ငံရဲ့ဒီကျွန်တော်တို့မြင်းနေထားရပေါ့နော်ဒီကုန်းလမ်းကြောင်းအနေနဲ့သွားတဲ့အခါမှာမြို့တွေရွာတွေအများကြီးကိုကျွန်တော်ဖြတ်ပြီးတော့มาရောက်တာဖြစ်ပါတယ်ဒီတော့ကြောင့်မလို့ဒီလိုမျိုးခီးတွေမှာကျွန်တော်တို့ဟန်တာလိုက်နိုင်ပြီဆိုရင်ဒါဒီကျွန်တော်တို့ဒီစစ်ကူလာတဲ့နော်ရင်တန်းတွေနေခါပို့ရဲ့ရင်တန်းတွေကိုဒီမှာရှိတဲ့ကားတွေကိုပျက်စီးနိုင်တဲ့အဆင့်ဖြစ်ပြီးတော့มาပုံမှန်ပါတဲ့ဒီရန်သူတွေပါအထိပ်ပြောင်းများနိုင်တဲ့အထိဒီစွာရှိပါတယ်ခင်ဗျဒါဒီကျွန်တော်တို့နေပြရတဲ့ဟာအရာအင်တန်အရေးကြီးပါတယ်အရှိမှာကျွန်တော်တို့အနေနဲ့ကပျောက်ချစစ်မဟာဗျူဟာကိုပဲအသုံးပြုနိုင်တာဖြစ်တဲ့အတွက်ဒီရင်ဆိုင်တိုက်ပွဲကြီးအများကြီးဆင်ွယ်လို့မရနိုင်သေးချိန်မှာအခုလိုမျိုးဒီပျောက်ချစနစ်အတွက်အရေးပါတဲ့ဒီလိုမျိုးဒီရှစ်ထွက်မိုင်းကာမိုင်းနေဟာအဲဒါကျွန်တော်ပြီးပြူတာအရာတော့အင်တန်အရေးကြီးပါတယ်ဟုတ်ကဲ့ဆိုတော့ဘွေဒီလက်ရှိစာထုတ်နိုင်ပြီဖြစ်တဲ့ဒီ project K1 ကအရေးအတွက်များများထုတ်နိုင်မဲ့အခြေအနေရှိလားဘိုးကြီးလက်ရှိမှာတော့တရက်ကိုဘယ်လောက်ထုတ်နိုင်နေပြီလဲခင်ဗျလက်ရှိမှာတော့ကျွန်တော်တို့ဟိုဒီ၅လုံးနှုံးနဲ့ပဲစပြီးထုတ်နေတာဖြစ်ပါတယ်မကြာခင်မှာတော့ကျွန်တော်တို့နေရာတွေဖြန့်ချက်ပြီးတော့မှနောက်ထပ်ဒီစိုက်အင်အားကုန်ရိုင်းအင်အားတွေဖြစ်စည်းနိုင်လို့ဆိုရင်တော့ဒီထက်များပြီးတော့ဟိုဒါအရေးအတွက်ဒီတရက်ထဲမှာဒါလုံး90လဲဖြစ်လာနိုင်တယ်တရက်လဲဖြစ်လာနိုင်ပါတယ်ခင်ဗျဟုတ်ကဲ့ဘိုးကြီးကုန်ကြမ်းစိတ်အားဖြင့်အော်ဘလောက်ရှိလဲเนาะပြီးလို့ရှိရင်ဒီ PDF တွေ FDF တွေအနေနဲ့ကဒီသူတို့အသုံးပြုကျင်တယ်ဆိုလို့ရှိရင်ဘွေတို့အလွယ်တကူချိတ်ဆက်ပြီးတော့မှเนาะဒီသူတို့သုံးဖို့အတွက်ဘွေတို့ချိတ်ဆက်လို့ရနိုင်မလားခင်ဗျဟုတ်ကဲ့ခင်ဗျဟိုလက်ရှိမှာတော့ဒီအလုံးကြီးတထောင်ထိပေါ့เนาะတထောင်ထိရတော့ကျွန်တော်တို့ဒီပို့ဆောင်မှုရာသဘောတူညီမှုတွေရပြီးသားဖြစ်ပါတယ်ခင်ဗျဒါကြောင့်မလို့အဲ့ဒီနောက်ပိုင်းမှတာရှင်ပဲအဲကျွန်တော်တို့ကဟိုအကူအညီပေးလို့ရမယ့်အနေထားပါခင်ဗျဟုတ်ကဲ့ကုန်ကြမ်းစည်းအနေနဲ့ကတော့လက်ရှိမှာတော့ကျွန်တော်တို့9000ဝန်းကျင်အောင်ကျပါတယ်ခင်ဗျာဒါကတော့ဒီကုန်ကြမ်းရရှိမှုပေါ့เนาะတခြားသောအထိ
အခြေအနေပေါ်မှာမူတည်ပြီးတော့အပြောင်းအလဲအနေငယ်ရှိနေပါတယ်ဒီ project အနည်းဆုံး၈ခုလောက်ပြင်ဆင်ထားတယ်အခုကတော့ဒီပထမဆုံးတစ်ခုကိုစပြီးတော့မှအသုံးပြုနိုင်ပြီဆိုတော့ now project တွေနဲ့ပတ်သက်လို့ဟောဘာများပြောပြနိုင်တာရှိမလဲเนาะဘယ်လောက်အထိဘူရီတို့ဆက်လုပ်ဖို့ရှိမလဲဆိုတော့ပြောပြနိုင်တယ်လို့ပြောပြပေးပါအောင်ခင်ဗျာโอเคပါခင်ဗျာအခုချိန်မှာတော့လုံခြုံရေးရအကုန်လုံးထုတ်မပြောနိုင်ပါနဲ့အချို့သော project တွေဟာဒီစစ်ကောင်စီကိုဟိုအင်မတန်ဒုက္ခပေးနိုင်တဲ့လက်နက်မျိုးတွေဖြစ်လာနိုင်ပါတယ်ခင်ဗျာဒီလောက်ပဲကျွန်တော်ပြောပြစီဘူရီအခုကဒီတိုက်ပွဲတွေကလည်းဒီเนาะမြောက်ပိုင်းအပြင်တောင်ပိုင်းမှာလည်းဖြစ်နေပြီအခုဆိုလို့ရှိရင်လည်းဘိုးကြီးမြင်တဲ့အတိုင်းပဲပုံနေစစ်ကောင်စီတပ်ဖွဲ့တွေလည်းတိုက်ဆုံတာတွေနော်တုံ့ပြန်တွေဖြစ်တာတွေဖြစ်တဲ့ခါကျတော့အခုအချိန်ဟာ CDN လုတ်ဖို့အတွက်တပ်မတော်သားတွေထွက်လာဖို့နောက်ဆုံးအချိန်လားအချိန်လွန်ပြီလားဒီအစောဆုံး CDN ဝင်ခဲ့တဲ့အထက်ကဘိုးကြီးသူတို့ကဘာများပြောချင်လဲခင်ဗျစစ်ကောင်စီတပ်ဖွဲ့ဝင်တွေတကားတော့ပိတ်လူလူတော့ဖြစ်နေပြီခင်ဗျဘာကြောင့်လဲဆိုတော့ဟိုမကြောက်ရင်မှာကျွန်တော်တို့တစ်နှစ်ပြည့်တော့မယ်ဒါဒီလုံလောက်တဲ့အချိန်တစ်ခုဖြစ်လာပြီနော်ဆိုတဲ့ခါကျတော့တကယ်ကိုပဲပြည်သူအတွက်ကြည့်ရတူပြီဆိုရင်ဒီချိန်ဟာတကယ်ကိုဒါပြည်သူအတွက်ကြည့်ရတူပြီဆိုရင်ဒီချိန်ဟာထောက်ကိုထွက်လာမယ့်အချိန်ဖြစ်လာပြီအဲ့တော့အခုမြင်နေတဲ့အတိုင်းပဲတက်ကောင်စီတပ်သားတွေဟာကျွန်တော်တို့ကြာဆုံးမှုများစွာလည်းဖြစ်နေတဲ့ချိန်မှာနောက်ထပ်မကြာခင်ကာလအတွင်းမှာတတိုင်းပြည်လုံးအနေနဲ့မဟာဗျူဟာကြက်ကြဆင်းဆင်းဆီးဆင်းရဲလာနိုင်တဲ့အချိန်မှာစက်ကောင်စီတပ်သားတွေဟာတကယ်ကိုပဲဟိုပြန်ပြီးတော့ခုခံနိုင်စရာအခွင့်အရေးကိုနေပါပါလိမ့်မယ်။လက်ရှိအချိန်မှာဒါလည်းဒါလက်နဲ့အရာနော်ပြင်ဆင်တဲ့ကာလတွေဖြစ်တဲ့အတွက်တော့ဒီလောက်ပဲအထိခိုက်မှုရှိနေတာဖြစ်ပါတယ်နော်။မကြခင်မှာအစီးဟာအရှိန်ပြင်လာနိုင်မယ့်အနေအထားမျိုးနော်ကျွန်တော်တို့ဒီဟလာတိုင်းနယ်လက်နက်ကိုင်ဖွဲ့တွေရောနော်တော့ ADF တွေ PDF တွေရောအကုန်လုံးကစူးစမ်းနေတာဖြစ်ပါတယ်။အစောဒီလိုမျိုးစူးစမ်းခြင်းဟာကျွန်တော်တို့ကဒီစစ်သားတွေကိုတည်စေခြင်းလို့ဒီတွက်ရှိရအောင်ပေါ့သူတို့တွေကစီးရင်ကြပြန်ခုခံနေလို့တာကျွန်တော်တို့ကဒီလိုလုပ်နေတာဖြစ်ပါအကယ်၍ဆိုတာဒီစစ်သားတွေဟာငါတို့ကဒီစစ်ပွဲမှာမပါဘူးငါတို့ကတည်သူတက်ချင်တဲ့သူတွေမဟုတ်ဘူးဒီလိုပုံစံမျိုးနဲ့တာလုပ်ချင်လာကျွန်တော်တို့ဒီစီးရင်တွေဟာတပုတ်ချင်းချုပ်ငင်းသွားပြီးတော့နိုင်ငံဟာအေဂျင့်တော့မှာဖြစ်ပါတယ်ခင်ဗျအခုချိန်မှာတော့ဗျာနော်စစ်သားချင်းတူပေမဲ့ကျွန်တော်တို့တန်ဖိုးမတူကြတော့ပါဘူးစစ်သားတွေကကိုတက်ထားတဲ့ပညာတွေကိုဘယ်အတွက်သုံးချနေလဲပေါ့မှာမူတည်ပြီးတော့တယောက်ချင်းစစ်သားတဦးချင်းရဲ့တံပိုးလဲမတူတော့သလိုတမိုင်းတံပိုးလဲမတူပါဘူးစစ်ကောင်စီတပ်ကစစ်သားတွေဒီပြည်သူတက်တဲ့နေရာမှာသူတို့ရဲ့ဟာပညာတွေကိုသုံးနေတယ်တစ်ဖက်မှာဒီစီရန်လုတ်ထားတဲ့စစ်သားတွေဟာပြည်သူကိုကာကွယ်ဖို့အတွက်သူတို့ကျွမ်းကျင်တဲ့ပညာရည်တွေကိုပြန်ပြီးအသုံးပြုနေပါတယ်နော်ဒီအတွက်ကြောင့်မလို့တံပိုးချင်းလဲမတူတော့သလိုတိတ်ခါချင်းလဲမတူတော့ပါခင်ဗျာဒါအပြင်ဒီလိုမျိုးစလနထုတ်လို့ပြီးတော့မှပြည်သူပြန်ကူတာဟာကျွန်တော်ဒီတမိုင်းမှာဒါထူအင်မတန်ထူးခြားတဲ့ဖြစ်စဉ်ပါဒီလိုမျိုးဒီအရင်ကကျွန်တော်တို့ဖြစ်ခဲ့ဘူးချင်းမရှိပါဘူးအခုတော့ပိုင်းကအခုဒီဒီလူတော်လည်းမှတာလင်းဒီလိုမျိုးကျွန်တော်တို့ဒီတစ်မျိုးလည်းမဟုတ်ပင်နဲ့အမျိုးသားမျိုးစုံကိုဒီအမြောင်များထုတ်လို့ပြီးကုညီနိုင်မှုစူးစမ်းတဲ့အနေအထားဖြစ်တာဖြစ်ပါတယ်ကျွန်တော်ဒီလိုမျိုးဟလာစူးစမ်းနေခြင်းဟာစစ်သားကောင်ဖြစ်ရှင်လို့調査နေကြတာဖြစ်ပါတယ်။ပြည်သူကောင်ဖြစ်ရှင်လို့調査နေကြတာဖြစ်ပါတယ်။ကိုတက်ထားတဲ့ပညာကိုပြည်သူကာဝင်ဖို့သုံးပါလားပြည်သူတက်ဖို့သုံးပါလားဆိုတာကျွန်တော်စဉ်းစားမှာဖြစ်ပါတယ်။အခုလက်ရှိဒီစစ်ကောင်စီတက်ထဲမှာတာဝန်ထမ်းဆောင်နေတဲ့သူတွေဒီသူတို့ကင်ထားတဲ့လက်နက်တွေကပြည်သူကိုတက်ဖို့သုံးနေတာဖြစ်ပါတယ်။ဒီအတွက်ကြောင့်လို့သာလေဒီ professional ဟလာပိတာရဲ့တပ်မတော်သားကောင်ဖြစ်ချင်တဲ့ဒီစီရီယံတပ်မတော်သားတွေကပြည်သူကာကွယ်ဖို့အတွက်ဒီလိုမျိုးတိုက်ခိုက်ရေးတွေမှာเนาะကျွန်တော်တို့ဒီစစ်စင်ရေးမှာပြန်လည်ပါဝင်ရခြင်းဖြစ်တယ်ဆိုတဲ့အကြောင်းပြောလို့ပါတယ်ခင်ဗျာဟုတ်ကဲ့အခုလို့ပြည့်ပြည့်စုံစုံဖြေကြားတဲ့အတွက်ဘုန်းကြီးညိုတူတောက်ကိုကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါ